အစားအသောက်နဲ့ပတ်သက်လာရင်ပေါ့နော်အချိန်ချင်းကြူးစားတယ်ဒါပေမဲ့အများအားလိုပဲရှုံးနေတယ်လို့မျိုးခံစားဘူးကြတကယ်တော့အခြေကစိတ်ဓာတ်ခွန်အားတစ်ခုတည်းမှာပဲရှိနေတာမဟုတ်ပါဘူးဦးနောက်သိပ္ပံပညာထဲမှာရှိနေနိုင်ပါတယ်ဆိုတော့ဒီနေ့မှာအစားအသောက်နဲ့ပတ်သက်တဲ့ရုံးကန်မှုတွေကိုအခြေခံကနေစပြီးပြောင်းလဲပြီးနိုင်မဲ့နီလန်းတစ်ခု bright line eating အကြောင်းကိုပြောပြသွားမှာပါဒီ season ရဲ့နာမည်ကိုကသူရဲ့အဓိကတော့ချက်ပါပဲ bright line ဆိုတဲ့စကားလုံးဒါကမွေးစေးဆွဲကုထုံလောကကနေယူသုံးထားပါဆိုလိုတာကဒါရိုးရိုးစီကံချက်တစ်ခုမဟုတ်ဘူးလုံးဝကိုမကြောဖြတ်တဲ့ရှင်းလင်းဖြတ်သားတဲ့နယ်နိမိတ်တစ်ခုကိုဆိုလိုတာပါဟုတ်ပါပဲအဓိကယူစကတော့ရှင်းလေးပါပဲလူတချို့ရဲ့ဦးနှောက်အတွက်ဆိုရင်လေတခြားနဲ့ဂျုံကမူရစ်ဆေးလိုပဲပြုတ်မှုတဲ့ဆွဲလန်းစင်တဲ့တုံ့ပြန်မှုတွေဖြစ်စီတာပေါ့အဲ့ဒီတော့ကဲများတာယုံတော့ပဲစားမယ်ဆိုတာကသူလူအတွက်ရွေးချယ်စရာတခုမဟုတ်တော့ပါဘူးလုံးဝကိုဖြတ်တော့ခြင်းကသာတခုတည်းသောအဖြစ်ဖြစ်သွားတာပါအဲ့ဒါကြောင့်မလို့ဒီနီလန်တာတာမန် diet တွေနဲ့လုံးဝကိုကွဲထွက်နေတာပါ calorie ကျတွက်တာတို့အစီရှောင်တာတို့အထက်အများကြီးပိုနှက်ဆိုင်ပါပဲသူ့ရဲ့အဓိက pit mac ကဘိုင်းမဟုတ်ဘူးဦးနောက်ပါဟုတ်ပါတယ်ဦးနောက်ရဲ့ dopamine လို့ခေါ်တဲ့ solar pace နစ်ကိုပြန်လဲချင်ကြီးဖို့ကိုအဓိကထားတာပါဆိုတော့ရှင်းလေးပြောရရင် bright line eating ရဲ့ပန်းတိုင်ကကိုယ်အလေးချိန်ချဖို့တခုတည်းအတွက်မဟုတ်ပါဘူးအဓိကအစားတောက်ဆွဲလာမှုဆိုတဲ့တန်တရားကြီးကိုဖြတ်တောက်ဖို့ပြီးတော့ဦးနှောင်ရဲ့ဓာတုဗေဒဆိုင်ရာတုံ့ပြန်မှုတွေကိုပုံမှန်တိုင်းပြန်ဖြစ်လာအောင်ပြန်ပြီးကုစားဖို့ပဲဖြစ်ပါတယ်ကဲဟုတ်ပြီဒါဆိုရင်ဒီ season ရဲ့အသက်သွေးကြောလို့ပြောလို့ရတဲ့လုံးဝအလျော့အတင်လုပ်လို့မရတဲ့ bright lines လို့ခေါ်တဲ့အခြေခံစီမင်းကြီး၄ချက်ဘာတွေဖြစ်မလဲကြည့်လိုက်ကြအောင်ဟုတ်ကဲ့အဓိကစီမင်း၄ချက်ကတော့1တကြားလုံးဝမစားပါဘူး2ဂျုံလုံးဝမစားပါဘူးဘာလို့လဲဆိုတော့လေဒီနှစ်ခုကသွေးတွင်းတကြားတဲ့ကိုဒိုင်းခနဲ့မြင့်တက်စေပြီးဦးနှောရဲ့ဆွဲလမ်းမှုစနစ်ကိုတွားပြီးလုံဆော်တဲ့အဓိကတရားခံနေမို့လို့ကဲ3အစားအစာတိုင်းကိုချိန်ပြီးမှစားရမယ်ပြီးတော့4အစာအပြည့်လုံးဝမစားပဲတနေ့ကို3နပ်ပဲပုံမှန်စားရမယ်ကြာကြည့်လိုက်တော့တော်တော်တင်းကျပ်တယ်လို့ထင်ရနိုင်ပေမဲ့ဒီစီမင်းတစ်ခုချင်းစီမှာသူ့အကြမ်းပြချက်တဲ့သူရှိနေတာပဲဟုတ်ပြီအခုဒီစီကန်းတွေထဲမှာအတော်လေးတင်းကျပ်တယ်လို့ထင်ရတဲ့အချက်တချို့ရှိတယ်ဟောအဲ့ဒီအချက်တွေရဲ့နောက်ွယ်ကစိတ်ဝင်စားစရာကောင်းတဲ့စိတ်ပိုင်းဆိုင်ရာအကြောင်းရင်းတွေကိုဆက်ပြီးကြည့်လိုက်ကြရအောင်ဒီညမှာအားလုံးနီးပါးတွဲမိမဲ့မဲခုံးတစ်ခုရှိလာပါတယ်အစားအစာတိုင်းကိုချိန်တွယ်ရတယ်ဆိုတာအလို့အရမ်းမရှုပ်ဘူးလားနက်နက်လုံးမနေဘူးလားဆိုတာပါပဲဘယ်ဘက်ချမ်းမှကြည့်လိုက်ပါချိန်တွယ်မစားတဲ့အခါကျွန်တော်တို့စိတ်ထဲမှာဘာတွေဖြစ်နေလဲဒီလို့ဆိုရပြီလားဟာနည်းနည်းလောက်ထပ်ထဲလိုက်ရင်ကောဒီနေ့ငါတော်ခဲ့တာပဲဒီလောက်တော့စားတင်ပါတယ်ဆိုတဲ့အတွင်းစကားတွေနဲ့အမြဲတမ်းတိုက်ပွဲဖြစ်နေတာဒါကတကယ်ကိုစိတ်ပင်ပန်းစေတဲ့ဆုံးဖြတ်ချက်တွေချီပါပဲဒါပေမဲ့ညာဘက်ချမ်းကိုကြည့်လိုက်ပါချိန်တွယ်လိုက်တဲ့အခါဆုံးဖြတ်ချက်ကကြိုတင်ချပြီလားဒီပမာဏပဲနောက်ထပ်ငင်းခုန်စရာမလိုတော့ဘူးအဲ့ဒါကပမာဏထင်းချို့တာထက်ပိုပြီးစိတ်ပိုင်းဆိုင်ရာလွတ်လပ်မှုကိုပေးစွမ်းတာပါအချင်းကြလာတာနဲ့အများလေးကျွန်တော်ရဲ့ဦးနှောင်တဲ့ခန္ဓာကိုယ်ကအံ့ဩစရာကောင်းတဲ့နီလန်၃မျိုးနဲ့ပြန်ပြီးလိုက်လျောညီချွေဖြစ်လာပါတယ်ပထမဆုံးတစ်ခုကအရသာခံအဖူးလေးတွေအထစ်ပြန်ဖြစ်လာတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့ပန်းတီတစ်လုံးတို့မုံလောင်းဦးနီတစ်ချောင်းတို့ကအရင်ကထက်အများကြီးပိုချိုးပြီးအရသာရှိလာတာကိုခံစားလာရပါဒုတိယအနေနဲ့ဦးနှောင်ရဲ့ဆုလောက်ပဲစနစ်ကတကြားတူတဲ့စာတဘာဝရတာတဲ့ပုံနာပိုပြီးပျော်ရွှင်မှုကိုရှာတွေ့လာပါမယ်နောက်ဆုံးတစ်ခုကတော့အစာပြေစားလို့ရတဲ့ခဏတာခြေနှံမှုမျိုးထက်အချိန်မှန်စားရစာနဲ့တဲ့ကနေတကယ်ကိုပြည့်ဝတဲ့ခြေနှံမှုကိုရရှိလာမှာပါကဲဒီလောက်ဆို theory ဒီဖြောပြီးပြီဆိုတော့လက်တွေ့ဘဝမှာရောဒီနီလန်ကဘယ်လိုအကျိုးသက်ရောက်မှုရှိလဲလူတယောက်ရဲ့တကယ်အဖြစ်ရမှန်ဇလန်းလေးတစ်ခုကိုနားထောင်ကြည့်ကြရအောင်ဒါကခင်းကနန်းနေထက်အများကြီးပိုတဲ့ခံစားမှုကိုနားလည်စေမှာပါဒီဇလန်ကကိုလေးချိန်အကြောင်းကြီးပဲမဟုတ်ပါဘူးဒါက Lewis လို့ခေါ်ရဲ့အမျိုးသမီးတယောက်ရဲ့ဇလန်မှာသူ့ရဲ့အကြီးမားဆုံးတိုက်ပွဲဟာဘယ်သူမှမမြင်နိုင်တဲ့နေရာမှာညှော့ဟောဆွာဖြစ်ပွားနေခဲ့တာပါလူဝက်ကသူ့ဘဝတစ်လျှောက်လုံးပုံမှန်ကိုလေးချိန်နီးပါးပဲရှိခဲ့တာပါဒါပေမဲ့လူတွေမသိတဲ့နောက်ွယ်မှာတော့ဆယ်စုနှစ်ပေါင်းများစွာလျှို့ဝှက်စွာအလွန်အကျွံစားလိုက်ပြန်ထိုးလိုက်လို့ကတန်တရာထဲမှာပိတ်မိနေခဲ့တာပါပိုဆိုတာကပိန်ဆေးနဲ့ဝမ်းနှုတ်ဆေးတွေကိုတစ်နေ့အလုံး40အထိဆွဲလန်းခဲ့ပြီးနှလုံးရောဂါအပါဝင်ကျန်းမာရေးပြဿနာပေါင်းစုံကိုခံစားခဲ့ရတာပါအဲ့ဒီမှာ bright line eating ရဲ့ရှင်းလင်းပြသတဲ့စီကံတွေက Louis ကိုလွတ်မြောက်ဖို့လိုအပ်တဲ့ခိုင်းမာတဲ့ framework တစ်ခုကိုပေးခဲ့ပါတယ်။တကြားနဲ့ဂျွန်ကိုလုံးဝဖျက်လိုက်တဲ့အခါသူ့ကို trigger လုပ်ခဲ့ရတယ်ပျောက်သွားတယ်။အလွန်အကျွံစားတဲ့တန်တရားကလည်းလုံးဝရပ်တန့်သွားတယ်။
ဟုတ်ပါတယ်ကျမရေးပြန်ကောင်းလာတာကအကျူးကျေးဇူးတစ်ခုပေါ့ဒါပေမဲ့အကြီးမားဆုံးအောင်မြင်မှုပါတော့အစားအသောက်နဲ့ပတ်သက်ပြီးတစ်ချိန်လုံးစိုးရင်ပူပန်နေရတဲ့စိတ်ပိုင်းဆိုင်ရာထောင်ချောက်ကနေလွတ်မြောက်သွားတာပါပဲကဲညီကုန်းချုပ်အနေနဲ့ DSC စင်ရဲ့အဓိကအနှစ်သာရကိုပြန်ခြုံငုံကြည့်ရအောင်ပြီးတော့အစားအသောက်ဆိုတဲ့အကြောင်းအရာတစ်ခုတည်းဟဲ့ကြော်လွန်ပြီးဒီ EU စာကိုဘယ်လိုအသုံးချနိုင်မလဲဆိုတာကိုလည်းကြည့်လိုက်ကြရအောင်ဒီနေရာမှာအရန်ကိုအရေးကြီးတဲ့အချက်တစ်ချက်ကိုခွဲခြားပြထားတာပါတစ်ခုကဆွဲလန်းမှုကိုကြော်လွှားဖို့စ조사တာနောက်တစ်ခုကအထွေထွေကြောင်းမရဲ့အတွက်စ조사တာအဲ့ဒီနှစ်ခုကမတူပါဘူးဆွဲလန်းမှုအတွက်ဆိုရင်တော့လုံးဝ 100% လိုက်နာဖို့လိုအပ်ပါတယ်ဘာလို့လဲဆိုတော့ကိန်းမုံတစ်ခိုက်စာလေးကတော့မှအဲ့ဒီဆွဲလန်းမှုတန်ထရာတစ်ခုလုံးကိုပြန်ပြီး setting စေနိုင်လို့ပါပဲဒါပေမဲ့အထွေထွေကြောင်းမရဲ့အတွက်ယူရတဲ့ဆိုရင်တော့ 95% လောက်လိုက်နာရုံနဲ့အကျိုးကျေးဇူးအတူတူနီးပါးရမ်းတယ်လို့ဆိုပါတယ်ဆိုတော့လူတိုင်းအတွက်ဒီလောက်ကြီးတင်းကျပ်ဖို့မလိုဘူးဆိုတဲ့အချက်ကိုရှင်းပြတာပါကဲအဆုံးသက်အနေနဲ့စဉ်းစားစရာမေးခွန်းလေးတစ်ခုနဲ့အဆုံးသက်ချင်ပါတယ်အစားအသောက်အပြင်ကိုယ့်ဘဝရဲ့တခြားပြည်နေရာတွေမှာကဲမြာတာယုံပဲလုံးမယ်ဆိုလားထက်ရှင်းလင်းပြတ်သားတဲ့ bright line စီကံတစ်ခုကပုံပြီးအကျိုးရှိနိုင်မလဲဥပမာမလိုအပ်တဲ့အသုံးစရိတ်တွေကိုလုံးဝဖြတ်တော့ကမျိုးဒါမှမဟုတ်ညာခုနနာပိုင်း social media လုံးဝမသုံးလို့ဘူးဆိုတာမျိုးအလုံးနဲ့ကိုယ်ပိုင်ဘဝကြားမှာရှင်းလင်းတဲ့နေနမိတ်တစ်ခုတတ်မှတ်တာမျိုးပေါ့တကယ်တော့ဒီ user ကကျွန်တော်တို့ရဲ့နေ့စဉ်အလေးအကျင့်တွေနဲ့ပတ်သက်ပြီးပြန်လည်စဉ်းစားဖို့တကယ်ကိုအစွမ်းထက်တဲ့နည်းလမ်းတစ်ခုပါပဲ